ဘုရားရှိခိုးပြီးရင်ညပေါ့ဒီလိုပြင်ရအောင်မယ်အပြီးရင်ဒုတိယအပတ်တင်ကြပြီးရင်ခုနှစ်နှစ်မှာတော့ဆရာစင်ချစ်ရောက်လာမှာဖြစ်တယ်ဒါကြောင့်ကျွန်တော်ကမလာတော့ဘူးလိုရင်တော့ဆရာထွန်းပြဖုန်းဆက်လို့ကြားထဲမှာဆရာပြတ်သွားရင်တော့ဆရာမြစ်ဆွေနဲ့ဆရာစင်ချစ်နဲ့တလဲစီပေါ့နော်မနေ့ညဝင်သွားမယ်အဲ့တော့ဒုတိယအပတ်မှာကျွန်တော်ပြန်လာတဲ့အခါမှာညပဲလေတနာရီခွဲလောက်ပေါ့နော်ခုနှစ်နာရီကနေ၈နာရီခွဲလောက်နည်းနည်းပေါ့အဲ့တော့ကျွန်တော်ဇနီးဖြစ်ဖို့များတယ်နော်ဒီမှာတော့အိမ်တော်ရင်းနဲ့ပတ်သက်တဲ့တင်ကန်းစာလေနော်တင်ကျင်တာပေါ့နော်တင်ပေးကျင်တယ်ဘာလို့လဲဒါအရေးကြီးတယ်နော်အမှုတော်ဆောင်တွေကဟလာအမှုတော်ဆောင်မဲ့လူတွေကဟလာမိမတော်မဖခင်အလိုရင်းကြီးမရှာတတ်ဘူးဆိုရင်ဒါခက်တယ်လေအဲ့တော့နှုတ်ဘော့တော်နည်းနည်းကာကွယ်ထားတာပေါ့နော်နှုတ်မရင်ကြီးစားတွေထားကုန်မှာစိုးလို့ပေါ့ဟုတ်တယ်နော်ယုံကြည်သူတွေကယုံကြည်သူတွေကျွန်တော်သတိပေးခြင်းနော်ယုံကြည်သူတွေကကျွန်တော်တို့ကနိုင်ငံတော်သားအနေနဲ့အသက်ရှင်ရမှာလေခေါင်းခေါက်ပြီးတော့ရွေးမယ်ဟေးဟာမိန်းကလေးပြောတယ်ယောက်ျားခေါင်းခေါက်ပြီးတော့နော်ဖခင်သမီးတွေကခေါင်းခေါက်ပြီးမရွေးနဲ့ဖခင်ရွေးတာနော်ခေါင်းခေါက်ရင်မှားခေါက်မိမယ်ဖခင်သားတွေလေဟမ်ရွေးစားတထောင်ဟာလားဟမ်ယောက်ျားခေါင်းဟမ်မောင်းမောက်တထောင်ဆိုတာနော်နိုင်ငံတော်အပြင်ဘက်ကလူတွေပြောတာဖခင်သားတွေကကြီးစားတယောက်ဇနီးလေးတယောက်ပဲတဲ့နော်အဲဆရာရဲ့ချစ်သူကိုကြည့်ခြင်းရဲ့အဲ့မှာဆရာဇနီးကိုကြည့်ပါလို့နော်ဆရာချစ်သူကဆရာဇနီးနော်ကြီးစားလေးတယောက်ပဲရှိတယ်ယူရလေးအဲ့ဒါပဲဖခင်အလိုတော်နော်ဆိုတော့အိမ်တော်ရင်းအချောင်းလိုက်နေနေအတင်ပေးဖို့ပေါ့ဆရာဇနီးကတော့ပို့ပြီးတော့ကျွမ်းတယ်နော်အဲ့တော့ညဘက်မှာအဲတင်ကန်းစာလေးနည်းနည်းဝင်မယ်ဒါမှမဟုတ်လည်းညဘက်မှာနည်းနည်း discussion ပေါ့နော်ဆွေးနွေးကြတာရှိရင်လည်းဆွေးနွေးလို့ရတယ်discussion မှာပါရင်တော့9နာရီတော့ထိုးသွားမယ်တဲ့နော်9နာရီကနေ9နာရီလောက်ပေါ့ဒီတပတ်ပါပဲတော့နောက်ပတ်တွေတော့ကျွန်တော်တို့မရှိဘူးအပြင်းထန်မဟုတ်ပါဘူးနော်နည်းနည်းလန့်နေတယ်နော်တော်မလားဆရာဦးမြင့်တို့နှိပ်သွားတာနည်းနည်းလန့်တွေးလန့်နေတယ်နော်အဲ့တော့အပြင်းထန်မဟုတ်ပါဘူးဒီလိုမျိုးဆင်းရဲတဲ့သဘောပေါ့နော်အဲ့ဒါလေးတောင်းဖို့ဖြစ်ပါတယ်လို့ဒီနေ့တော့ကျွန်တော်ဆက်ကလေးပေါ့နော်ဆက်ချင်ပါတယ်လို့မနေ့ကကျွန်တော်ဝေငှသွားတယ်နော်ဆိုတော့အခုဖျားခင်နိုင်ငံတော်ဟာနေရာကိုပြောတာမဟုတ်ဖက်နဲ့ဖျားအုပ်ဆိုးခြင်းဖျားရှိတဲ့နေရာမှာဟောဝန်ခံခြင်းခုအသက်တာမှာဖျားခင်ရဲ့ဟောနှုတ်ကပတ်တော်ကိုတကယ်လိုက်နာခြင်းခေါင်းထဲမှာမထည့်ပဲနဲ့နှလုံးသားထဲမှာဟောထည့်သွင်းခြင်းဆိုတာကျွန်တော်တို့တော့သဘောပေါက်ပြီးဖြစ်ပါတယ်လို့အဲ့တော့အခုဆက်ပြီးတော့သွားကျင်တာကခရစ်တော်ပြောတဲ့နော်စကားလေးနော်ဘာကြောင့်အဲ့ဒါကိုပြောရလဲဆိုတာကျွန်တော်တင်တဲ့သင်ခန်းစာနဲ့ဆက်ဆက်မှုရှိတယ်လို့နော်ရှေ့ပိုင်းမှာဆရာဦးမြင့်တို့တင်သွားတဲ့နော်အခြေခံသင်ခန်းစာထဲမှာလည်းပါပါတယ်လို့အဲ့ဒါကပါလေကိုယ့်ကိုယ်ကိုညှင်းပယ်ပြီးတော့တပည့်တော်ဆိုတာကိုယ့်လက်ဝါးကတည်းကထမ်းပြီးတော့ခရစ်တော်နောက်ကိုလိုက်ရမယ်လို့တင်သွားတဲ့သင်ခန်းစာဟာဘာကြောင့်နော်ညှင်းပယ်ခိုင်းတာလဲဘာဖြစ်လို့ဒီအရာလူအပ်တယ်လဲဆိုတာနော်ကျွန်တော်စဉ်းစားမှဖြစ်တယ်တော့မနေ့ကတော့ကျွန်တော်တို့နော်ပါစင်းစားခဲ့လေကျတော့အသက်တာကျဆင်းတာမရက်တည်နိုင်တာဟောမြေခွေးမှာတွင်းရှိရလို့ပြောတဲ့ခါမှာနောက်ကျောင်းလှည့်သွားတာဟာဖရာသခင်ကြောင့်မဟုတ်ဘဲနဲ့ဟောမိမိရဲ့အကြံစီမိမိရဲ့ခွန်အားနဲ့ဟောတွားနေတဲ့တော့ကြောင့်ဒီလိုဖြစ်တယ်ဆိုတော့ကျတော်တို့နားလည်ပြီးဖြစ်တယ်အခုတော့အဲ့ဒီအကြောင်းလေးထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့ဟောပြောလိုပါတယ်အဲ့ဒါကလူက14 25ကနေ35တော့ဖတ်ကြည့်အောင်နော်လူစုဝေးတို့အပေါင်းလူစုဝေးပေါင်းတို့ဒီနာမတော်တို့တိုင်းတာဒီကိုယေရှုကြီးကရေးပြောမှုလေးဒီလူဒီမာတို့သာလေးဒီပါသမယာဒီကိုနာမတို့သာတို့များကဒီရဲ့တို့သာဘုရားတို့ဒီနာမတော်ရဲ့အခြေဒီဒီI'm gonna go to the hospital.
ဒီနေရာမှာမိဘတာမယာညီကိုနှမတို့ကိုလကောင်းထုံမြတ်ကမိမိအတွက်ကိုလကောင်းမမုံထို့သူကြီးငါတပည့်မဖြစ်နိုင်ဘူးနော်ဆိုတော့တပည့်ဖြစ်ရှင်တဲ့လူကြီးလောက်ရမယ်နော်အချောင်းရာတွေတစ်ခုစီပထမဆုံးကဗာလေတာမယာညီကိုကိုယ့်ရဲ့အသက်မုံရမယ် ဒါနံပါတ်1မမိုးရင်တပည့်ဖြစ်နိုင်လားမဖြစ်နိုင်ဘူးဒါကြောင့်တပည့်တော်ဖြစ်ခြင်းကိုတားဆီးတဲ့အရာတွေကိုဒီမှာသူကပြောသွားတယ်ဆိုတွေ့ရတယ်နော်ဆိုတော့ပထမဆုံးကျွန်တော်ရွေးချယ်ရမယ့်အရာကဗာလဲဆိုရင်မိဘတာမယာညီကိုမောင်နှမနဲ့ကိုယ့်ရဲ့ကိုယ်ရေးကိုယ်တာကိစ္စတွေအားလုံးထဲဖရာသခင်ရဲ့ အကြောင်းအရာဖရာအတွက်ကိုဦးစားပေးရမယ်နော်မုန်းနေဆိုတာဆွပစ်ခိုင်းတာမဟုတ်ပါဘူးနော်မလုပ်ရဘူးလို့ပြောတာမဟုတ်ဘူးမလုပ်နဲ့ကိုယ်ရေးကိုယ်တိုင်ကိစ္စမရှိနဲ့လို့ပြောတာမဟုတ်ဘူးမိဘမရှိနဲ့သားမယားမရှိနဲ့ညီကိုမောင်နှမမရှိနဲ့အော်အသက်မရှိနဲ့လို့ပြောတာမဟုတ်ပါဘူးမုန်းနေဆိုတာကဘာဖြစ်လဲအဲ့ဒီအရာအတွက်အသက်မရှင်ဘူးနော်အဲ့ဒီအရာအတွက်အသက်မရှင်ဘာအတွက်အသက်ရှင်မလဲ
sinners ဖျားခင်ကိုအဓိကအဲ့ဒီအရာတွေထက်ဖျားကိုအဓိကထားလားမထားဘူးလားထားရမှာဖြစ်တယ်တနဖွင့်မဲ့မှာဆရာစင်မသိတော့တည့်ခံတော့တာတရားတွေအားလုံးကြားပါတယ်တမီးကကားတိုက်သွားတယ်ချေုံမှာရောက်တယ်ဒါပေမဲ့အဲ့ဒါကိုဦးစားမပေးဘူးအာဒီအဖေရက်ဆက်လိုက်တာကွာနှလုံးသားမရှိဘူးလူတွေပြောရင်ပြောမယ်ဒါပေမဲ့ဖျားခင်နိုင်ငံတော်နဲ့ပတ်သက်လာတဲ့အခါမှာတကယ်လို့ဘာကောက်လာစရာမရှိရင်တော့ဆရာဆံမသိရစိတ်ဝင်သွားမှာပေါ့ဟုတ်လားမလားဒါသွားအောင်ပါလေတာဝန်ရှိတယ်ဒါပေမဲ့ဘုရားသခင်ကဒီမှာသူ့ကိုလာတင်တန်းမှာလာပြီးအတုံးတော်ခံမှုဘုရားအတွက်နော်လှုပ်ဆောင်ဖို့ရန်ပြင်ဆင်ပြီးတဲ့ခါမှာဟိုဟာကဒုတိယဆရာဆံမသိကသူ့တမီးကိုတမီးဖြစ်ကဆွန့်လွှတ်လိုက်တာမဟုတ်ပါဘူးနော်ပြန်သွားတဲ့ခါမှာသွားမှာပေါ့အပြန်ငယ်နေရလေတရင်ကြာပြီဖြစ်တယ်ကောင်းသွားပါပြီတဲ့ဆုတောင်းပေးတယ်ဆရာကလည်းဒါဆုတောင်းပေးကြတယ်ဒါကြောင့်တိတ်ချက်ကပါလေတပည့်တော်ဖြစ်လို့သောသူဖျားသခင်နိုင်ငံတော်သားအရင်နဲ့အသက်ရှင်ဘုရောမှာဖျားသခင်နိုင်ငံတော်ဟောအထဲမှာနေလို့သောသူကရွေးရမယ့်အရာကအဲ့ဒါပဲဒီနေ့ကိုရင်ကိုရာကိစ္စကိုဦးစားပေးရင်ဒီတင်တန်းမှာမနေနိုင်ဘူးတင်တန်းကထွက်သွားတဲ့လူတွေအားလုံးကိုကြည့်ရင်ကိုရင်ကိုရာကိစ္စကြောင့်ထွက်သွားတာကြီးပဲဟောဆရာကတော့သိပါတယ်နော်ဆရာထပ်ပြောလည်းသိပါတယ်မပြောဘူးပေါ့မေတ္တာနဲ့ဆိုတော့မပြောပါဘူးဒါတော့အတင်း level ညစ်ပြီးရွေးခန်းလို့မရဘူးလေဟုတ်တယ်မလားဒါကြောင့်တိအချက်ကကိုယ့်ကိုယ်ကိုညင်းပယ်ပါလို့ပြောရတဲ့ခါမှာဖျားသခင်နိုင်ငံတော်အထဲမှာဟောနေပြီးတော့မှဖျားရဲ့အောင်မြင်ခြင်းတွေရဖို့ဖျားသခင်ရဲ့အတုံးတော်ခံရဖို့ခရစ်တော်ရဲ့တပည့်အစ်ဖြစ်ဖို့ရန်တားဆီးတဲ့အရာတွေကိုညင်းပယ်ခိုင်းတာဖြစ်တယ်ဆိုကျွန်တော်သဘောပေါက်ပါတယ်။ဘယ်လိုလဲကိုယ့်ကိုယ်ညင်းပယ်ရမယ်ဘာကြောင့်ညင်းပယ်ရမှမသိတော့ဤလေလေပြည့်တယ်နော်ဟမ်ညင်းတော်ညင်းခိုင်းတာဘာအတွက်လဲဒီနေ့ကိုကိုကိုညင်းပယ်ခြင်းအပြင်ဟောဘာရမလဲဖျားကိုဦးစားပြီးတော့အသက်တာကျွန်တော်ရဖျားခင်အတွက်အသက်ရှင်တဲ့နိုင်တဲ့အခြေအနေကိုကျွန်တော်ရမှာဖြစ်တယ်ဖျားကိုဦးစားမပေးနိုင်ရင်တော့ဖျားတို့အသက်ရှင်လို့မရဘူးเนาะဒါပေမဲ့ပြစ်ထားပါလို့ပြောတာမဟုတ်ဘူးမိဘကိုပြစ်ထားပါပြောတာမဟုတ်ဘူးတားမရဘူးเนาะပြစ်ထားဆုပ်ပြတ်တတ်နေပါစီလို့ပြောတာမဟုတ်ဘူးဒုတိယเนาะဒုတိယဖြစ်ပါဥစားမပေးဘူးပေါ့ဒုတိယဥစားပေးပေါ့ပြောရမယ်ဆိုတော့ပထမဆုံးဥစားပေးကပါလေဖះကိုချက်တယ်တဲ့ဒါကြောင့်ဖះကိုချက်တာတဲ့မိဘကိုမချက်နဲ့ဖះကိုချက်တာတဲ့သားမယားကိုမချက်နဲ့ဖះကိုချက်တာတဲ့ညီကိုမောင်နှမတွေမချက်နဲ့ကို့အသက်တာကို့ရဲ့ဘဝကိုလည်းမချက်နဲ့ဖះကိုအချက်ဆုံးဒါကြောင့်တပည့်တော်ဖြစ်ခြင်းကိုတားဆီးတဲ့အရာဖះသခင်ကောင်းကြီးမင်္ဂလာကိုပိတ်ပင်တဲ့အရာကဖះကိုဦးစားမပေးခြင်းဆိုတာတွေ့ရတယ်။ဖះကိုအဓိကမထားတဲ့လူကဘာကောင်းကြီးမှရဖို့မမျှော်လင့်နဲ့။ဘာလို့လဲခရစ်တော်ပြောတယ်ငါတပည့်မဖြစ်ဘူးတဲ့။ဟုတ်ပြီနော်။တပည့်မဖြစ်ရင်ဖះနိုင်ငံတော်ဟောဒါမဖြစ်နိုင်ဘူး။ဘာဖြစ်လဲတပည့်မှမဖြစ်တာ။ဆိုတပည့်ဖြစ်တဲ့လူကနိုင်ငံတော်သားဖြစ်တယ်။နော်မနေ့ကလူကယောဟန်အခန်းကြီး9မှာလူတွေကတော့သူ့အသက်တာကိုကြည့်ပြီးတော့မင်းကယေရှုတပည့်လို့ပြောလာရတဲ့တက်တည်နဲ့မင်္ဂလာမရှိလားအရင်တော့မျက်စိကမ်းပြီးတော့သံတောင်းစားဖြစ်တယ်
अगु मेसी ले मेने दबाव मेसी ले मेने विनी मेसी ले मेने क्रिडो ये डबे डो ले पिटे प्याद के नेंग डो दाले पिटे सो दुया ऐडी लुआ बाजार कांजी या डाले लोगा ने साइने या चोना से लाले तू मीबा प्योरे सगारे तू नो मीगे अरा तू ये ओ युरा बादा माशी त्याज्य का ने नें चो चे कारे का ऐडी को तू सुन्दे बिरो मा तकी यीशु को दा वो भी को गए लारे खा मा गुना प्योरे कांजी रे या डाला पिटे सो แต่จ้ะตะเป้เราผิดชิงก็อโพคขะสิเดไอ้นี่อโพคก็ไม่ปี้เว้เนี่ยตะเป้ไม่ผิดปูดาวสุรุราผิดเลยแต่จ้ะดุติยะนี่เนาะเปลี่ยนลาลุษิยเปลี่ยนเส้นพี่รอเปลี่ยนลาบาง่ารู้ตินน้ํามาอโพคปี้ยะเมย์สอตีปี้ลาบาเนาะอ้าเปียวๆพ้าๆเนี่ยลาได้คํามาดีมาอสาช่องค้านได้คํามาฮะบาอีเลยกว่าญาอีเลยกว่าเนาะอสาช่องค้านน่ะก็เนาะทําไมไม่จ้วยจนโลอังกขันค้านน่ะหมกบ่าว พยายามเก็บหมู่รอส่งได้คํามาตะคาลีอสาช่องว่าได้เฉยแล้วชื่อเนาะตะคาลีทมิ้นซ้าวผู้อเฉยไม่ชื่ออดีตอะเต็นออกมาก็ 7 อาสาช่องภิโรเนี่ยทุบออกได้อาการชื่อดาบ่เนาะทมิ้นไม่ติดหรอกสารันเนี่ยวิญญาณไตกเว้เนาะเวียนอ่ะถ้าจังจรเราอ่ะจูดินเล่นเล่นไปไล่ดาผิดเดตะเมนตะๆเนาะอะล่ะทมิ้นตะนะตะตาเลยสุบิลุดาหมอบ่าวุโลเนาะชื่อบาเลยเนาะเนาะพะยาตินั้นด้วยก้องจีดิเนาะชื่อบาเลยだใบแม้ไอ้หลุเมอฉีเนมาเราตุ้ยโลษิยมะคันไหนมาผิดโลจูดินภิโรだจังพะยาเกเอเยชูเยตะเปิโร เสร็จขึ้นแล้วตัวนี้ก็จูติ้นพี่รอตรัสท่าบาปรมาสงฆ์เจอลงมาไปอย่าบาเลยพระอาจารย์กูอุษาไปบาอธิกท่าบาเป็นดุริยะบาท่าบาเลยมิบากดุริยะตาสมิกดุริยะนิโกมอนมะกดุริยะဖြစ်ပါဘာဖြစ်လို့လဲတဲ့ဘုရားရှင်ကိုဥษาပေးခြင်းအပြင်အဓိကဟောထားခြင်းအပြင်ဟောရမယ်ကောင်းကြီးမင်္ဂလာလေး ဘုရားပြောလေငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်တယ်ဓမ္မတော်ရှင်ပေါ်လူကသူ့အသက်တာရဲ့အဓိကထားတဲ့အရာကခရစ်တော်အတွက်အမှုတော်ဆောင်ခြင်းခရစ်တော်အတွက်အသက်ရှင်ခြင်းဟောသူယက်တည်နေခြင်းကခရစ်တော်အတွက်တဲ့ဟောခရစ်တော်အတွက်အသက်ရှင်တဲ့အခါမှာဘုရားခင်ဦးစားပေးပြီးတော့ဘုရားအတွက်လှုပ်တဲ့အခါမှာတည်သွားရင်လေဘာဖြစ်မလဲတာ၍ အကျိုးရှိလားအရှိတယ်ဖျားကိုဦးစားပေးခြင်းဖျားကိုအဓိကထားခြင်းအသက်တာကဒီဘဝမှာပဲကောင်းကြီးရမှာမဟုတ်ဘူးဘုရားကျွန်တော်ဖတ်တယ်နော်ဖျားဘဝနဲ့မှု့လို့ခြင်းကယခုဘဝနောင်ဘဝနဲ့ဆက်ဆိုင်တော့ဘာဝရလဲဂတိတော်ကိုရတာအဲအဲအကြမ်းပိုက်တော့နော်အလွတ်ကျက်ထားပါနော်အလွတ်ကျက်ရင်ကောင်းမှာတယ်နော်ဘယ်တော့ကောင်းလဲနော်ဖျားဘဝနဲ့မှု့လို့ပြီးတော့မှဖျားအတွက်ပါဝင်တာကလေ ဒီဘုရားတခုလည်းမဟုတ်ဘူးနောက်ဘုရားအတွက်ပါပါတာနော်ဆရာဆရာပြောတဲ့လောကမှာရှိတဲ့အရာတွေအားလုံးကဘယ်မှာကြံခဲ့မလဲတင်းကြိုင်းကုန်းမှာကြံခဲ့မှာတင်းကြိုင်းကုန်းတစ်ဖက်မှာကဖျားဖို့အဓိကထားပြီးခရစ်တော်အတွက်အသက်ရှင်နေအရာကဟိုဘက်ကပါသွားမှာဖြစ်တယ်အဲ့တော့ဒီနေ့ဟောအဲ့ကျမ်းပိုက်ကလေးကိုကျွန်တော်ဖြည့်ဆွတ်ပြီးတော့เนาะကျွန်တော်ဖတ်ကြည့်အောင်အစားထိုးပြီးတော့ပေါ့ငါအသက်ရှ
आदे शेंदी यामा फिटो फि तेले मुगा ताये चूशी आदे शेंदी यामा
ဝေအတွက်ဖြစ်သည်သေလင်းမူကချက်ဖတ်လို့မရတော့ဟုတ်လားလေဆရာရဲ့ဆရာဇော်မင်းရဲ့အမေရဲ့အကူပေါ့နော်ဆရာနဲ့လည်းအမျိုးတော်ပါလေဆရာရဲ့ဘာကြီးလို့ပြောမှာပေါ့နော်ဦးအောင်မြင့်တဲ့သူနာမည်ကသူကအိုးရဲဘော်၃ချိန်ဝင်ဘူလက်ရအဘူဆက်ချာနဲ့တငယ်ချင်းအာသူကအရန်အလုတ်ကောင်းပြီးတော့မှအိမ်ကြီးအများကြီးပိုင်တယ်နောက်ဆုံးတည်သွားတဲ့အခါမှာသူ့ရဲ့အမွေပစ္စည်းတွေနော်သူ့ရဲ့ငွေတွေတမီးတစ်ယောက်ကတယောက်ကနယူးဇီလန်မှာအဲတယောက်ကအမေရိကန်မှာထတယ်နော်သူအမွေပေးဖို့သူ့တမီးတွေကိုပြန်လာခိုင်းဖို့ပြန်ခေါ်တဲ့အခါတမီးတွေကနော်ဒီအမွေတော့ဘယ်ကူးဆိုင်လဲဟိုမှာအမေရိကန်မှာလေအကြီးလည်းမလာဘူးအငယ်လည်းမလာဘူးအသေးတော်မဖြောက်ဘူးနော်နောက်ဆိုသူလည်းနည်းနည်းဒေါသထွက်တယ်တဲ့တေကန်ဒီမှာစိတ်ဆိုးသွားတယ်တဲ့ဘာလို့မှမပေးဘူးနော်သူ့ရဲ့နော်သူတေတဲ့အချိသူ့အနားမှာသူ့ကိုပြုစုတဲ့အိမ်ဖော်ကရင်လင်မယားနှစ်ယောက်ကိုတေတန်းစာကြီးလက်မှတ်ထိုးပြီးတော့မှသူ့ပိုင်ဆိုင်တဲ့အကုန်ပေးသွားတယ်နော်ဒါတကယ်အဖြစ်ပြက်ပေါ့နော်အာဆွေမျိုးတွေရောက်လာတယ်ဟလာအာတောင်ကြီးကနော်ဩစတေးလျမှာရှိတဲ့ဒေါမနစ်ရဲ့အမေနော်အဲဆရာဇော်မင်းရဲ့အတော်ပေါ့ကျွန်တော်တို့အတော်ပေါ့အတူလည်းရောက်အာဆွေမျိုးရောက်လာပြီးတော့မှဟာဘယ်လိုလုပ်မလဲသူအကူရဲ့တို့အကူရဲ့ပစ္စည်းလေအာဟိုအလုပ်မဲ့ဒီအလုပ်မဲ့ဘယ်နဲ့ချမ်းခွဲပြီးဘာပေးမလဲဆိုတော့ခေါင်းအောက်မှာတေတန်းစာတွေ့ရခါမှာဘာမှအားလုံးအစပိတ်သွားတယ်ဘာလို့မမေရအောင်ဟောဒါကြောင့်ငွေကဘာဖြစ်လဲငွေအတွက်အသက်ရှင်တဲ့လူကဒီလောကပဲဒီမှာပဲကောင်းရင်နိုင်ငံတော်မရောက်ဘူးအဲ့ဒီငွေကဟုတ်တယ်မလားဒါကြောင့်ငါအသက်ရှင်တဲ့အရာမှာငွေဖြစ်တယ်သေလင်းမှုကဆက်ဖတ်လို့မရတော့ဘူးဟောအဲ့တော့ဒီနေရာမှာအစားထိုးပြီးဖတ်ပါလို့ငါအသက်ရှင်သည့်အရာမှာအရက်ဖြစ်တယ်ဟာလားဘီယာအတွက်အာချအကုန်ရေးကိုအချစ်ဆုံးချစ်သူရဲ့နာမည်လဲထည့်ပြီးတော့နော်ရွတ်လိုက်အောင်အဲမဲ့တေးလေးမူကအဲတေကြတာတော့တေးသွားရင်တော့နော်ရီစားတော့နောက်ရီစားတယောက်နော်ရီစားမဟုတ်ဘူးမိမတော်မှနော်မိုးဆုံးမငငယ်လေးဆိုရင်နောက်ယောက်ျားယူလာပါပဲနော်မယူလို့လည်းမှမဖြစ်တာနော်လူရင်တော့ယူရမှာပေါ့နော်ဟုတ်တယ်မလားလူရင်တော့ယူရမှာပဲလေဘယ်တက်နိုင်မလဲဒါကြောင့်ဘေးအရာမဆိုအဲ့တော့အတွက်အသက်ရှင်တဲ့အခါမှာခဏတာလေးပဲအတိုင်းတာလေးတစ်ခုပဲအကျိုးရှိတာအဲပေါလုကဘာပြောလဲငါကယေရှုအတွက်အသက်ရှင်တယ်ခရစ်တော်အတွက်အသက်ရှင်တာကွာတဲ့တည်သွားရင်လည်းအကျိုးမရောက်ဘူးတဲ့ငါဆက်ပြီးတော့နေလို့ရှိရင်လည်းမင်းတို့ကိုဆက်ပြီးတော့တွင်တင်ပေးရအောင်ပဲတည်သွားရင်လည်းငါကခရစ်တော်နဲ့အတူနေပြီးတော့ငါကောင်းကြီးဆုလက်တွေရမယ်လို့ဟောပေါလုကဒီမှာပြောတာဖြစ်ပါလေဒါကြောင့်ဖခင်ကိုဦးစားပေးပြီးတော့မှနော်ဖျားအတွက်ခရစ်တော်အတွက်အသက်ရှင်လှုပ်ဆောင်ခြင်းဟာတည်သွားရင်လည်းအကျိုးရှိမှာဖြစ်တယ်။ကဲပေါလုကြောင့်နေနော်ပေါလုကခရစ်တော်အတွက်အသက်ရှင်လာတဲ့အခါမှာသူ့ရဲ့ခံယူချက်နော်သူ့ရဲ့ခံယူချက်ပြောင်းသွားတာကျွန်တော်တွေ့ရနော်ဖိလိပ္ပိ3ဒါတော့ဖိလိပ္ပိ1:27ပေါ့ဖိလိပ္ပိ3ခုနှစ်ကံလေးနော်ဆယ်နှစ်တိဖတ်ပါလို့
Kalau bapak le, ngaji aju si bau piusu le, loka le sini ia alungu show si do ia kedu kredo jang ngaji mana deh? Tu bapak di do le, kredo tu sun lo ya jin, kredo tu atasian jin ha tiin tawi ju ya le ia cede. Di bawah mana le, aju si mana cede? Ini siapa biar jenah no? ก็ตัวอัตตะชัญญะน่ะดีบัวมาเลยอ๋อปฏิเนี่ยเนาะนึกบ่ตัวเบบี้พี่เนาะย่องเยดอไส้ป่ะเลยพะย้าวินเนี่ยมุ่ยเหรอจินดีจี้ตัวตัวอโจสีบัวตะเก้อผิดเป็ดกะเลบ่เนาะนามเมร่อมันมีบ่าเนี่ยลูกลุงเหงเตี่ยวกะจ้าน่ะตินตันแตกปี้ได้คามาอมุรอส่งเมย์ลูกตัวก็เปล่าได้คามาพะย้าทะเกียน อารมณ์เปลี่ยนสินทาเลยเนาะเปลี่ยนสินทาเลยตู้โกลาเซ่ทอดปั้นแม้ตะเทเดียวแก่สิ่งละลงก็พะยาเมงาหลู่รอเด้เมลาเซ่อ๋อเสียเปล่าจังมาเลยเสียแท้ตองเม็ดน่ะเนาะเสียก็ทอดปั้นแม้ลุไม่ชื่อหลู่เงินเป้ได้หลู่เว้ยชื่อล่ะหลู่เงินเป้ให้ลุอ่ะดีดีคาไปพี่แล้วนอกล่ะเฮ้ยเฮ้ยกูจะเล่นเค้าเนี่ยจังว่าดีล่ะบัตรทองเป้อ่ะนอกนับพี่เป้เนยเอาไปไล่มั้ย ลุงวิสรอเลยพะยาตู้ที่มาไปล่ะเลยนอกล่ะละไดไปไปไม่ทอดปั้นน่ะมาหมดอ่ะทอดปั้นดูส่วนมันๆไปอ่ะมาเอาได้มั้ยล่ะเสียสายไปอย่าสายก็ดีละล่ะนอกๆจะจ้าบ่เนาะเสียแท้ต้องเม็ดน่ะเนาะพะยาตู้ไปล่ะตู้โกลาเซ่ทอดปั้นมวยแห่งเปลี่ยนสินทาบีงวยดุ้งเนี่ยสร้างนี่บีเนาะสร้างนี่บีพี่แล้วมา အမှုတော်ဆောင်မယ့်နေရာကိုလေဖျားပြင်ဆင်ထားပြီးပြီတကယ်ပြောတာနေရာလည်းရှိတယ်ထောက်ပံ့မဲ့လူလည်းရှိတယ်အားလုံးအဆင်သင့်ပဲဒါပေမဲ့လူကခန်းကြီးဆက်လေးအငယ်23ကသူကနားမလဲဘူးဖျားကိုအဓိကမထားဘဲနဲ့သူကဖျားတကယ်အမှုတော်ကိုခေါင်းနဲ့သူစဉ်းစားရဲကမှသူဘာသာတွေ့လဲဆိုရင်ငါကအခုအချိန်ပြီးအမှုတော်ဆောင်ရင် ငါပိတ်ဆံမရှိရင်ငါမျက်နှာငယ်မယ်ငါအိမ်တော်ကြီးမိမယူရင်လည်းငါဒုက္ခပဲဆိုတဲ့ခါမှာသူကဘာလို့လဲဆိုရင်လောကအလုတ်ထဲကိုပြန်လုတ်ဖို့ရင်စဉ်းစားပြီးတော့မှအလုတ်သွားပြန်လုတ်တယ်နော်ဒါတကယ်အဖြစ်ပြပါဆရာအဲ့ဒါကြီးတွေ့တဲ့ခါမှာစိတ်မကောင်းလုံးလို့ဒါပြောပြတာအဲ့ဒီခါမှာဘာဖြစ်သွားလဲအဲ့ဒီထောက်ပံ့မယ်လို့ဘုရားတူကြည့်တဲ့နော်တထေးကလည်းအာဒီလူကမှမဆက်ကပ်ပဲ มาปี้တော့ဘူးတဲ့အဲ့ဒါဆရာကလာပြောတာနော်မပီးတော့ဘူးတဲ့အေးမပီးရင်တော့မတတ်နိုင်ဘူးလေသူကမပီးချင်တာသူ့ကိုပီးမဲ့နေရာလဲပဲအားလုံးအဆအရောသဘောတူထားတဲ့အတိုင်းပဲတယောက်တော့သူကသဘောမတူဘူးအားတဲ့ဒီလိုနာကမှုမရှိတဲ့လူကိုအဲ့ဒီနေရာမှာခေါင်းဆောင်သွားထားရင်တော့တဲ့တို့ဒုက္ခရောက်မယ်ဒါကြောင့်အဲ့ဒီအားလုံးရပ်သွားတယ်ဟုတ်ပြီနော်ရပ်သွားတယ် မရှိတော့ဘာမှမကြံတော့ကောင်းကြီးတွေအကုန်လုံးလမ်းကြောင်းတွေအကုန်လုံးဖျားဖွင့်ထားတဲ့တကားတွေအကုန်ပိတ်သွားတယ်။ဘာဖြစ်လို့လဲ။ဖျားကိုအဓိကမထားသောအရာကခက်ခဲစီတယ်။ဖျားကိုအဓိကထားတဲ့ရှင်ဘောလူကိုကြည့်ပါ။သူဘာပြောလဲ။ဟာတဲ့ရှင်နေရာမှာခရစ်တော်ကွာတဲ့တင်းဟိအကျိုးရှိတယ်တဲ့။မတင်ရင်လည်းအကျိုးရှိတယ်။မတင်ခင်မှာလည်းသူကဘယ်လိုပြောလဲ။ ကျန်တဲ့အရာဒီအားလုံးကငါမစင်လို့ပဲထင်မှတ်တယ်ရှုံးစီတဲ့အရာလို့ပဲထင်မှတ်တယ်လို့ဒီမှာတည့်တည့်ခံတယ်။နော်ရှင်ဘောလူရဲ့တက်တော်ကျွန်တော်ကြည့်တဲ့ခါမှာနော်ရှင်ဘောလူကသူ့မြားကိုလည်းတော်တော်ကူညီတဲ့လူဖြစ်တယ်ဆိုတာကျွန်တော်တွေ့တယ်။နော်တခြားအတင်းတော်တွေတခြားအမှုတော်ဆောင်ဒုက္ခရောက်ရင်သူကအလှူငွေတွေစုပြီးတော့နော်ပို့ပေးတယ်ဆိုတာကျွန်တော်ကျမ်းစာထဲမှာလားကောရင်သူအဟောရစာမှာလဲနော
Pio ma, tu ye, oh, kau jin mengelah bo, tu ye nau so bo, no, tenya ro siya umian, pat bo ba el, dan me tapi de jono jia. Tiwin tawi ju si ye lu, no, polu, pio a jin ye, no, a jau mo jono chi de kama, di mo di du dia so, kan yi li, enge nga ga ni, shi ti, no, jono pat ji ba, lu, edi ma, Poluga, now some tea and him up your as a gaba. Yaya, yaya,
ဒီဘောဒီတဲ့မင်းတို့ဆက်ပြီးတော့သွားပါတဲ့ဆင်းရဲဒုက္ခကိုတီးခါမှာတာသာပြုဆောင်ရရတဲ့အမှုကိုဆက်ပြုပါဓမ္မဆရာအရာနဲ့ခံထားတဲ့ပြုရသောဝတ်ကိုအကုန်ဆင်ပြုပါငါကတော့တဲ့ရစ်ပေါ်မှာလောင်းရတဲ့အချိန်ရောက်ပြီကောင်းစွာသောတိုက်လန့်ခြင်းပြရသောလမ်းကိုအဆုံးတိုင်အောင်ပြပြီယုံကြည်ခြင်းတရားကိုဆောင်ရှောက်ပြီဒါကြောင့်တည်သွားရင်ခွတ်တော်ရဲ့တရားပလင်ရှိရောက်တဲ့အခါမှာပေါ်လူက
ြန်တဲ့ခါမှာတကယ်ဘောလူကနီရိုဩယောမဧကရနီရိုဘရင်ရဲ့ခေါင်းဖြတ်ဩစံသာတမမပါပါဘူးဒါပေမဲ့ရာဇဝင်မှာသူ့ရဲ့ background ပေါ့နော်သူ့ရဲ့နောက်ခံခေါင်းဖြတ်တတ်ဖို့ဩအခြေချုပ်နဲ့ဩအိမ်မှာချုပ်ထားခြင်းခံရတဲ့အချိန်မှာဒီဟာကိုသူပြောတာဖြစ်တယ်တေခံဒီမှာသိတော့မယ်တော့မနေ့ကသပဲ့ခါလာနောက်တနာကြီးလားမသိဘူးငါအတွက်ဓမ္မတတဖူကစောင့်နေပြီတဲ့မင်းတော့ဆက်ပြီးတော့ငါကတော့အခုတေရတော့မယ်ကိစ္စမရှိပါဘူးတဲ့ဒါတော့ရှင်ဘုလိုအတက်တာခရစ်တော်အတွက်သူရှုံးဆုံးရှုံးခံလိုက်ရတဲ့အရာတွေဟောရှိတော့လေကောင်းကင်ဘုံမှာဓမ္မတတဖူကစောင့်နေတယ်တင်နာမှာဖြစ်စေအတင်းတော်မှာဖြစ်စေဘယ်နေရာမှာဖြစ်စေဟမ်စုရတဲ့လူကမျက်နှာဘယ်လိုဖြစ်လဲဟမ်ဟမ်စုစရာအလုံးရလားတော်တဲ့လူရွေးပြီးလူအယောက်40တန်းမှာ10ယောက်ပဲရခြင်းရမယ်3ယောက်ပဲဟာအဲ့စုရတဲ့လူကအာထွက်လာအားလုံးဝိုင်းကြည့်လက်ခုပ်တွေတီးအားလုံးကဝန်မခံဘူးလားငါတို့ကညံ့လို့မရတာ तू ဟာတော်လို့ရတာဆိုတာအာမျက်နှာတခါလေပြုံးဟာဟဲ့ခေါင်းကုန်ပြီးစုရလေရှိလားဟဲ့ခေါင်းကုန်စုလာယူပါဆိုခေါင်းကြီးမရှိတာအာဟဲ့စုလာယူရဲ့လူကဘောပြီးလာပါလို့လေအာသူကချီးမြောက်ခြင်းခံရတာရှင်ဘိုးလူကခရစ်တော်ရဲ့တရားပလင်ရှင်မှာဓမ္မတော်ဖူယူမှာတာရုတစ္ဆာရှိသောငယ်သားကောင်းဆိုတဲ့ထက်မှ तू ဟာနော်ရှေ့ရပါမှာလေစောင့်နေပြီတဲ့ဟိုမှာဒီမောတိကိစ္စမရှိဘူးတဲ့ငါခေါင်းဖြတ်ခံရလဲငါတန်တယ်ကွာတဲ့ဟိုမှာငါအတွက်ဓမ္မတော်ဖူနော်ဒီနေ့လေဒီဓမ္မအမှုတော်ဆောင်နေဆရာအားပေးခြင်းပါရဲ့နော်ဒီလေလောကမှာဆရာတို့အဖို့ခပြီးဘရမဟာလာတခါလေးလေဟောလူငွေမရပတ်စံမရှိတဲ့အချိန်ရောက်ရင်ရောက်မယ်အဲ့ဒီခါမှာဓမ္မတရဖူကိုမျှော်ကြည့်ပါနော်ခရစ်တော်အတွက်အသက်ရှင်တဲ့လူအတွက်ကောင်းမှဓမ္မအမှုတော်ဆောင်ရတဲ့လူအတွက်ဓမ္မတရဖူကဟိုမှာပြင်ထားပြီးစောင့်နေတယ်ဒီမှာကိစ္စမရှိပါဘူးဒီမှာသူများတွေအတိအမှန်ပြုလဲကိစ္စမရှိဘူးသူများတွေစာအိတ်မလာလဲကိစ္စမရှိဘူးဟောကိစ္စမရှိပါဘူးဟိုမှာကနော်စာအိတ်တွေကြီးတဲ့အရာလူတွေရဲ့ချီးမွမ်းခြင်းနဲ့နော်စဉ်းစားကြည့်တာကောင်းကင်ဘိုးကြီးအားလုံးရဲ့အရှိမထွက်ပြီးတော့မှဓမ္မတရဖူယူရမယ့်ပေါ်လူရဲ့မျက်နှာကနော်ဘယ်လောက်ရမလဲဒီမှာလူအယောက်50 100 200 400လေးရလက်ခုမတီးလို့နော်ဒေါ်လာနော်ဝမ်းနေနေလားဟိုမှာကောင်းကင်တစ်ခုလုံးမှာသပြီးတော့တော့တန်ရှင်သောဝိညာဉ်တော်၃ပါတဆူဖျားအရှိမလေးယူရမယ်ဆုကဖျားလဲမလဲဟဲ့ဆရာကတော့အောက်ကအသေးနဲ့မလဲဘူးကွာဟိုဟာပဲဟာဟိုမှာအောက်ကလူတွေလက်ခုမတီးရင်လည်းကိစ္စမရှိပါဘူးလူလက်ခုတီးဖို့နော်အမှုတော်ဆောင်တာမှမဟုတ်တာလူတွေကချီးမွမ်းဖို့အာတော်တယ်ကွာလို့ပြောအမှုတော်ဆောင်တာမှမဟုတ်တာဟိုမှာကအရေးကြီးတယ်ဒါလို့တီတာ၍အကျိုးရှိတယ်လို့ဩရှင်ပေါလုကဒီမှာပြောတာဖြစ်တယ်ဒါကြောင့်ဘုရားရှင်ကအဓိကထားတဲ့အတက်တာကဘယ်တော့မှအကျိုးမရုပ်ဘူးလောကမှာဆင်းရဲဒုက္ခရောက်ချင်ရောက်မယ်ခဏခက်ခဲချင်ခက်ခဲမယ်ဟောအဲ့ဒါလည်းအကြောင်းရှိပါတယ်နော်အဲ့ဒါတော်တယ်တင်ကန်းစာနော်နှုတ်ကပတ်တော်ရှိတယ်တင်မှာပေါ့နော်ကဲဒါဆိုရင်ဆရာကျော်ပြီးတော့ပြောတာဟုတ်တယ်နော်ကျွန်တော်ကျော်ပြီးတော့ပြောတာအကြီးပြီးတော့အသေးလေးလည်းရှိပါတယ်လို့ကဲရှင်ဘောလူရဲ့အတက်တာလေးကျွန်တော်နည်းနည်းကြည့်ချင်တယ်ကဲသူရဲ့ကိုရေးကိုတာနော်ခန်းကြီးဖိလိပ္ပိခန်းကြီးလေးပြန်သွားမယ်သူရဲ့ personal ပေါ့နော် personal ပေါ့သူရဲ့ကိုရေးကိုတာကိုကြည့်တဲ့ခါမှာအခက်ခဲလည်းရှိပါတယ်နော်7ကနေဖိလိပ္ပိခန်းကြီးလေးအငယ်7ကနေ18အထိဖတ်ကြည့်ပါလို့သူတို့သာသနာ့ကိုပြည့်စုံတဲ့ကိုယ်တိုင်ကိုယ်တိုင်ကောင်းလာတယ်
ဩလူကဒီစာကိုထောင်ထဲကနေရေးတာဖြစ်ပါတယ်အဲ့ဒါဖိလိပ္ပိအခန်းကြီး1အငယ်9မှာမှတ်ထားပါမှတ်တော့အချင်းထောင်ထဲမှာရေးလိုက်တာဖြစ်ပါတယ်လို့ဩလူရဲ့တက်တာမှာဓမ္မတရဖူကစောင့်နေပြီတည်သွားလို့ခေါင်းဖြတ်ခံလို့ကောင်းကင်ဘုံကိုသွားမယ်ဆိုလဲဓမ္မတရဖူကနော်ရပါရဖို့ရပြင်ဆင်ထားတယ်မတည်ခင်မှာလဲသူပါပြောလေနော်အချင်းပိလိပိမြို့သားတို့တဲ့အငယ်15မှာအေဥငယ်လီတရားကိုဟောစာပြု၍မာကေဒေါနီပြည်မှငါထွက်ဆဲရှိသောအခါအလူလူချင်းအလူခံချင်းအမှု၌တင်တို့မှတပါအဘဲအတင်းတော်မျှနှင့်ငါမဆက်ဆံကြတက်တော်လောရီမြို့၌ရှိသည်ပင်ငါလိုသောအရာကိုတင်တို့သည်နှစ်ချိန်တန်အောင်ပြီးလိုက်ကြ၏ထိုသို့ဆိုသောအလူကိုရှာသည်မဟုတ်တင်တို့၌ကျွဲဝသောအကျိုးကိုရှာ၏ယခုအခါငါအယယာ၌ငါရတတ်၏အဥ္စွာကျွဲဝ၏မွေးချိန်သောအနက်နှင့်ပြည့်စုံ၏ဘုရားခင်အားဘုရားခင်နှစ်တက်အားရတော်မူသောယစ်ဒီဟုသောတင်တို့ပေးလိုက်သောအရာကိုအေဘဖရိုဒိလက်မှငါခံရသည်ဖြစ်၍ကျွေဝလျက်ရှိ၏။ဒါကြောင့်ပေါ်လူပါပြောလေငါအသက်ရှင်တဲ့နေရာမှာခရစ်တော်ဖြစ်တယ်တည်ရင်သာ၍အကျိုးရှိတယ်မတည်သေးရင်လေတဲ့အကျိုးရှိပါတယ်တဲ့။ဟောတာအကျိုးရှိပါတယ်တဲ့။အဲ့တော့အဲ့ဒီအကျိုးနှစ်ပါးကိုဘယ်ဟာကိုငါအရင်ရမလဲဆိုတော့ငါမရွေးတတ်ဘူးတည်သွားရင်လေခရစ်တော်နဲ့အတူတူကောင်းခင်ဟာလားစီးစိမ်ကိုခံစားပြီးတော့မှဓမ္မတရားကိုရယူဖို့မတည်သေးရင်လေဆက်ပြီးတော့မှဧဝံဂေလိတရားမှာဖိလိပ္ပိအသင်းတော်နဲ့နော်ဆက်လက်လက်တွဲပြီးတော့မှကောင်းကြီးရဖို့နော်ဟောလူပါပြောလေဖိလိပ္ပိယုံကြည်သူတွေဖိလိပ္ပိအသင်းတော်နော်နဲ့ဒါလေဒီအလှူလှူခြင်းအလှူခံခြင်းကိုဆက်ဆံတဲ့အဲ့ဒီယုံကြည်သူတွေကပေါလုကိုပါဝင်ကြတယ်။ဒီနေရာမှာတော့ယုံကြည်သူတွေအတွက်ခွန်အားပေးဖို့နော်။အငယ်၁၈မှာထိုတို့ဆိုတော့အလှူကိုရှာသည်မဟုတ်တင်တို့၌ကျွေဝသောအကျိုးကိုရှာတယ်နော်။ဘုရားရှင်နိုင်ငံတော်မှာနော်အတွက်ဘုရားရှင်ရဲ့နော်နိုင်ငံတော်တဲ့အမှုတော်ဆောင်နေနိုင်ငံတော်အတွက်အမှုတော်ဆောင်နေတဲ့လူအတွက်နော်ကျွန်တော်ပေးကမ်းခြင်းဟာအဲ့ဒီပေးကမ်းခြင်းတဲ့လူတွေရဲ့အသက်တာမှာကျွေဝသောအကျိုးကိုဘုရားပြန်ပေးမှာဖြစ်တယ်။ဟော။အများကြီးရှိတယ်ကြမ်းကြမ်းပိုက်တယ်နော်။ပေးကမ်းတဲ့လူဟာကျွေဝမယ်ဆိုစကားလုံးနေတုတ်တန်ကြမ်းပါနော်ရှိပါတယ်။သူတစ်ပါးကိုရေလောင်းတော့သူဟာကိုယ်တိုင်ရေလောင်းခြင်းအေးသူများကိုတော့တစ်ခါမှမကူညီဘူးကိုဒုက္ခရောက်တဲ့အခါမှာကူညီတဲ့လူမရှိလို့ဒေါသထွက်မနေနဲ့ဘုရားကိုစိတ်ဆိုးမနေနဲ့ကိုကဘယ်သူမှရေမလောင်းတာကိုယ်လာမလောင်းဘူး။ဟုတ်တယ်။ကောင်းကြီးဆိုတော့စိုက်ထားရတယ်နော်။အဲ့ရပြောလို့ပေါ့ ATM တန်းမှာဗတ်ဆန်တပြားတော့ထုတ်လို့ပါရကပ်သိမ်းသွားမှာဗတ်ဆန်အရင်ထည့်ထားတယ်ထုတ်ချင်ရင်ဟုတ်တယ်ဆရာဘာသာပြန်တဲ့အလုပ်လုပ်တော့လာကိုမီဆိုရင်အဲဆရာတို့ရဲ့မန်နေဂျာလာဘရောမှာလက်မှတ်ထိုးပါဘာလို့လာစာဝင်တော့မယ်လေလာစာဘဏ်ထဲကိုတွင်းတော့မယ်အာလက်မှတ်ထိုးပြီဆိုလို့ရှိရင်တွင်းပြီဆိုတော့နော်အာအကောင့်ထဲမှာပတ်စံဘလောက်ဝင်သွားတယ်ဆိုရင်ဖြတ်ပိုင်းလေးပြန်ရတဲ့ခါမှာညနေမှာတော့ထုတ်တော့ပဲနော်အဲ့ဒီညမှာ shopping သွားတယ်ဘာလုပ်တယ်အဲ့အင်ဝင်သားသမီးတွေပို့ဖို့နော်အစီအစဉ်ဆွဲတယ်ဘာလုပ်တယ်အာထုတ်တော့ဘာဖြစ်လဲရှိပြီလေနောက်လာလေအဲ့ဒီဖြတ်ပိုင်းမလာဘဲနဲ့သွားထုတ်မရှိဘူးဒါကြောင့်ကောင်းကြီးဆိုတော့ကပါဝင်ထားရတယ်စိုက်ပျိုးထားရတယ်ဘိုးလူကိုပါဝင်လိုက်တဲ့တော့ဖိလိပ္ပိအသင်းတော်ကဘာရမလဲကျွေဝသောအကျိုးကိုရမှာဖြစ်တယ်။ဒါကြောင့်ဘုရားခင်နိုင်ငံတော်အတွက်အမှုတော်ဆောင်နေတဲ့လူကိုပေးခြင်းဒီအဲ့ဒီလူအတွက်လည်းကျွေဝခြင်းဖြစ်တယ်လို့ပေးလိုက်တဲ့လူအတွက်လည်းကျွေဝခြင်းဖြစ်လားမဖြစ်ဘူးလားဖြစ်တယ်။ဆရာကအလှူငွေပေးတဲ့လူအားလုံးပြောတယ်။ဆရာကပေးလိုက်တဲ့အခါမှာကောင်းကြီးအယံဖြစ်တယ်။ဒါကြောင့်ထပ်ထပ်ပြီးပေးဖို့တတိယတာစောင့်နေတဲ့တချို့လူတွေကမြန်မာပြည်မှာစောင့်နေရဲ့ပြန်လာပြီးတော့ကြားထိုင်နေပြီးကျင်နေဟာခေါ်လာပါဦးအဖြစ်လို့လေပါဝင်ခြင်းလို့ဆရာဘာဖြစ်လို့လဲဘာဖြစ်လို့ပေးရလဲလို့အားတယ်ဖះပေးခိုင်းလို့တတယ်တဲ့ဆရာတသိန်းလောက်ပေးလိုက်ဆယ်သိန်းလောက်ကဝင်လာတာဝင်လာတယ်တဲ့နော်ဒါဖះလုတာပါနော်အဲ့တော့အဲ့လူဟာလားအမိပြုအေးဒေါက်ဆာမြင့်ငါ့ကိုလာရင်းပေးပါလို့တော့မပြောပါဘူးဘောလူကဘာပြောလဲအဲ့လူပြောတာငါကအလူရှာဖို့ပြောတာမဟုတ်ပါဘူးတဲ့မင်းတို့အကျိုးဖို့ပြောတာတဲ့နော်ဒါကြောင့်ဘုရားခင်နိုင်ငံတော်အတွက်အမှုတော်ဆောင်တဲ့လူတွေကိုပေးတတ်ဖို့နဲ့ဘုရားခင်နိုင်ငံတော်အတွက်ပေးပါလို့တင်ပေးတာဖြစ်တယ်။ဆရာကဆေဘုဒ္ဓဘုရားအတင်းတော်မှာဟောပြောတယ်
ပြီးတော့အပြတ်ပဲအဲ့ဒီစိတ်ကတော့ငါ့ကိုပေးပါလို့ပြောတာမဟုတ်ဘူးတော့ဖေယားကိုပေးပါလို့ပြောတာဖြစ်တယ်ဟုတ်တယ်တော့တချို့ဆရာကြီးကပြောတာငါ့ကိုပေးပါလို့ပြောတာလေဆရာငါ့မပေးခိုင်းပါဘူးနော်ကိစ္စမရှိပါဘူးပေးတဲ့လူရှိတယ်ဆရာကတော့ဘယ်နေရာသွားသွားဆရာအလူငယ်ပြည့်လို့ဆယ်ဘိုးတဖို့ပေးတဲ့လူရှိပါတယ်ဖေယားပေးခိုင်းပေးတာပဲနော်အဲ့တော့ပြောနေတယ်နိုင်ငံတော်အတွက်ပါဝင်ခြင်းဒီဘာရလဲကျွေးဝသောအကျိုးကိုရှာခြင်းဖြစ်တယ်။ဒါကြောင့်ဆေဘုတ်တခုပြေးဖို့အလှငွေပြေးဖို့စဉ်းစားမနေနဲ့နော်။စဉ်းစားနေတဲ့လူတွေဘာအကျိုးမှမရဘူး။နည်းနည်းလေးပဲပြေးရင်နော်နည်းနည်းလေးပေါ့။ကောင်းကင်ဘုံကလည်းခန့်ခန့်တီးတီးလေးပဲရမှာလေ။ဟိုရောက်တော့မှအခန်းသေးနေလို့နော်။အပြည့်မတင်နဲ့။ကိုပြေးတဲ့ပမာဏတော့ဟာလား။လောကမှာဖျားသိက်အတွက်အသက်ရှင်တဲ့ပမာဏအတိုင်းဟိုမှာလည်းရောက်မှာလေ။ဒါကြောင့်တရဖူတွေကခွဲထားတာဓမ္မတရဖူဟာလား။အတက်တရဖူဘာတရဖူဟုတ်လားဒါလည်းအချိန်ရရင်တော့ဆရာနည်းနည်းတင်ပေးချင်တာပေါ့နော်ဒါပေမဲ့ဒါတော့ဒုတိယဦးစားပေးပေါ့ဒါကြောင့်ဘာတွေ့လဲခရစ်တော်အတွက်အသက်ရှင်ခြင်းကဖခင်ကိုဦးစားပေးခြင်းဟာဒီဘဝမှာလည်းအကျိုးမရုပ်ပါဘူးရှင်ပေါလုကိုထောင်ထဲမှာရောက်နေတာတောင်မှဖိလိပ္ပိမြို့သားတွေဖိလိပ္ပိအသင်းတော်ကအေပဖရိုဒိတ်ကိုအလှငွေတွေပေးပြီးတော့ထောင်ထဲမှာသွားပို့ခိုင်းတယ်ဒါကြောင့်ဘာတွေ့လဲဖခင်ကိုဦးစားပေးခြင်းဒီကောင်းကြီးမင်္ဂလာလမ်းကိုပွင့်စေခြင်းဖြစ်တယ်။ဒါပေမဲ့ဒါကလှုပ်ဝှက်ချက်ဖြစ်ပါလေလို့နော်။ဒါကြောင့်လူကမှာဒီလှုပ်ဝှက်ချက်ကိုသခင်ယေရှုကတွင်တင်နေတာဖြစ်တယ်။ဒီနေ့လူတွေကဒါမှမင်းလူတွေကဘာမြင်လဲသိလား။ဟမ်အလုလုမှသမင်းစားမှာကွာငါ့ကိုဒီအလကားနေနေဘယ်သူကလာအလူငယ်ပေးမှာတော့ဖခင်တခင်ပေးခိုင်းရင်ပေးတယ်နော်။ဖခင်တခင်ပေးခိုင်းဖို့တော့ဘာလို့လဲခရစ်တော်အတွက်အသက်ရှင်ဖို့လိုတာပေါ့အလုတ်သွားဆက်မှတ်ပြီးတော့အလုတ်မစိမ်းဘူးလာစားရမလားဟမ်အချိန်တန်ကြတော့အဲ့ဒါအလုတ်တော့တခါမှမတက်ဘူးအချိန်တန်ကြတော့သွားတန်းစီနေတယ်ဟွာဟေ့ဟောမင်းအလုတ်မတက်သွားသွားသွားပေါက်ထုတ်လိုက်စားမင်းယူနေလားကွာမင်းဘာမှတော့အလုတ်မလုတ်ခွင့်နဲ့မင်းလာစားလာထုတ်တယ်မင်းငကြောင်လားကွာဆိုဟမ်ဟုတ်တယ်ဒီနေ့လေဖခင်အတွက်တော့အသက်မရှင်ဘူးထင်ရတယ်လှုပ်ပြီးတော့နော်ဒိုးကြံညောင်းကြံညောင်းမူယူပြဲပြီးတော့မှမတော်ကောင်းကြီးမပေးဘူးကွာဒီဖေဟာဟိုကောင်ကြတော့ပေးတာကွာဆရာစုံမင်းကြတော့ကား MU7 ဟာဟာကြောစပိန်အောင်မရှိဘူးကွာဘယ်ရှိမလဲဆရာစုံမင်းကဖေဟာအတွက်အသက်ရှင်တယ်လေဟုတ်တယ်လေလှုပ်ဆောင်တယ်လေဆရာထွန်းမြတ်ဆိုခေါင်းခံပြီးဒီသင်တန်းလှုပ်တာနော်ဟမ်လေပင်ပေးထားတာဟမ်ဆရာထွန်းမြတ်ကလေပင်နဲ့ဒီသင်တန်းလှုပ်တာနော်သိထားပါဆရာထွန်းမြတ်ကလေပင်နဲ့လှုပ်တာဒီသင်တန်းကပြဿနာချင်းရင်သူ့ပဲနှိမ်ပါလေတင်တာမှုလေဟမ်အဲ့တော့ဖះပေးတာဗောကောင်းကြီးဆရာထွန်းမြတ်ကဟုတ်လားအေးတယ်ဒီနေ့လေဖះကိုဦးစားပေးပြီးတော့ဖះတခင်အတွက်အသက်ရှင်တဲ့လူကကောင်းကြီးဖြစ်တယ်အဲ့ဒီကောင်းကြီးကိုပိတ်တာဗာလေမိဘသားများညီကိုမောင်နှမကိုဖះတဲ့ချိ့ွေနော်ဦးစားပေးနေခြင်းကတပည့်မဖြစ်ဘူးဒါကြောင့်ကောင်းကြီးပိတ်တာစာတန်မဟုတ်ဘူးတော့စာတန်ပိတ်တာမဟုတ်ကိုယ့်အကိုပိတ်တာကိုကောင်းကြီးကိုပိတ်တာကိုယ်ကိုပိတ်တာဒီနေ့မပူပါနဲ့လို့ပြောချင်တယ်ဖះသခင်ခိုင်းရင်ဖះကအားလုံးလှုပ်ပြီးသားဖြစ်တယ်ဆရာလည်းအချိန်ပြည့်စိတ်ကလာတဲ့ခါမှာယုံတယ်ဆရာကိုပေးဖို့เนาะတလတခါဟာလာကိုကျော်လင်းကဒီလမှာတအိပ်ပေးလိုက်ဟာလာအာဆိုလာဂေးရတအိပ်ပေးလိုက်ဆန်ဒေးရပေးလိုက်အဲ့လိုเนาะဖះလှုပ်ထားတာစီစီရင်ထားတာမပူနဲ့အဲ့ဒါအတွက်တော့ဖះခင်ကအစီအစဉ်ရှိပြီးသားလုတ်ပြီးသားဖြစ်တယ်နော်ဒါဒီမှာတိအချက်ကပါလေဖះကိုအဓိကထားပါမိဘသားများညီကိုမောင်နှမနဲ့ကိုယ့်ရဲ့နော်ကိုယ့်ရဲ့ကိုယ်တာကဒုတိယနော်ထားဖို့ဖြစ်တယ်အဲ့ဒါဆိုရင်တော့ခရစ်တော်တပည့်ဖြစ်မယ်လို့ပြောတာဖြစ်ပါတယ်ဒါကဒါကြောင့်တားဆီးအတားဆီးဖြစ်တဲ့အရာဖះခင်အကြံစီတော်နဲ့ကောင်းကြီးဖြစ်မဲ့နော်အတားဆီးတွေကိုပယ်ဖို့ရန်ပြောတာဖြစ်ပါလေလို့ပြီးတော့မှ29မှာကြီးတဲ့ခါမှာတော့လက်ဝါးကတိုင်ကိုချမ်း၍ငါးနောက်တော့မလိုက်ထိုးသည်ဒီငါးတပည့်မဖြစ်နိုင်ဘူးနော်ဆိုလက်ဝါးကတိုင်လို့ပြောတဲ့ခါမှာလက်ဝါးကတိုင်ပေါ်မှာအတိခံသွားတဲ့သခင်ယေရှုကိုနော်ပုံဆောင်တာဖြစ်ပါလေကဲလက်ဝါးကတိုင်မှာအတိခံသွားတဲ့သခင်ယေရှုကဘာလှုပ်သွားတာလဲတဲ့နော်နည်းနည်းလေးပေါ့နော်အကြီးကြီးတော့ကြည့်ဖို့နော်အချိန်မရှိပါဘူးလို့နော်ကြီးကြီးတော့ပြောဖို့လေ
เนาะเฉยไม่เอาเตเตเล็กๆคู่บ่ยอกอคันธี4มาสิบายอกอคันธี4มาเงิน30เนี่ย1กันนี่34มาจอพับบาโลไอ้นี่มาตะเคียนเยชูก็เนาะแล้วก็ได้มาอธิคันธ์เนี่ยเยชูก็บาลุบตัวเลยพาสิบาเตยบิล่ะอืมโอเคဟုတ်ပြီ။ဟောပြောလေ။ရှင်မာရီမိမနဲ့ခရစ်တော်စကားပြောတဲ့ခါမှာတပည့်တော်တွေကမုတ်သွားဝယ်တယ်တဲ့နော်။မုတ်သွားဝယ်တယ်ပြန်လာတဲ့ခါမှာအရှင်ဘုရားတဲ့အစာစားပါလို့ပြောတဲ့ခါမှာမစားတော့ဘူးတဲ့။ငါစားပြီးပြီမင်းတို့မသိတဲ့စားရရာကငါ့မှာရှိတယ်လို့ပြောတယ်။အဲ့ဒီခါမှာတပည့်တော်တွေကဟာတရားဟုတ်တော့လာပို့ပြီလားလို့မေးတဲ့ခါမှာယေရှုကပြန်ဖြေတဲ့စကားဘာပြောလဲ။ငါ့ကိုစီလွတ်တော်မူသောသူ၏အလိုတော်ကိုဆောင်ခြင်းသူ၏အမှုတော်ကိုပြီးစီခြင်းအမှုသည်ငါစားเสียဖြစ်တယ်တခေရှုဘာကိုဦးစားပေးလဲအေးမုတ်စားတာတဲ့ဖျားသခင်အလိုတော်နဲ့ဖျားရဲ့သူ့ကိုခိုင်းလိုက်တဲ့အရာကသူ့ရဲ့စားเสียအဲ့ဒါကိုဦးစားပေးတယ်စားဖို့ဦးစားမပေးဘူးနော်ဦးစားမပေးဘူးจำไปดิอายายရှိပါတယ်တခေယေရှုကိုယ်တိုင်ပြောတယ်ငါလာတာငါအလိုနဲ့လာတာမဟုတ်ဘူးငါဟောရဲ့တရားတွေကငါတရားမဟုတ်ဘူးခမီးတော်ဖော်ပြတဲ့အရာဖြစ်တယ်ဆိုတာအများကြီးပဲဟောဖော်ပြထားတာရှိပါတယ်လို့เนาะရှာပြီးတော့ဖတ်ကြည့်ပါလို့ပြောကြပါတယ်ဒါကြောင့်ကိုယ်လက်ဝါးကနေကိုထမ်းပါလို့ပြောတဲ့ခါမှာလေဖျားသခင်ရဲ့အမှုတော်ဖျားသခင်ရဲ့ဟောကျွန်တော်တို့ကိုပေးထားတဲ့တာဝန်ကိုကျေပွန်စွာလှုပ်ဆောင်ဖို့ငါဆိုရဲငါစားခြင်းနဲ့ငါအိပ်ခြင်းနဲ့ငါတက်တာခြင်းနဲ့ငါအချင်းတွေကောင်းခြင်းနဲ့ဆိုရဲအရာကလက်ဝါးကတဲ့ပုံမှာယေရှုနဲ့အတူတည်သွားဖို့အဲ့ဒါမတည်ရင်လေတပည့်မဖြစ်ဘူးဖခင်နိုင်ငံတော်အတွက်အမှုတော်ဆောင်လို့မရအောင်နိုင်ငံတော်သားမဖြစ်ဘူးပြီးတော့မှတတိယကဘာပြောတာလဲအဖို့ကပြီးရမယ်ဆိုတာကြိုတင်ပြင်ဆင်ထားဖို့ဖြစ်တယ်တဲ့နော်အဖို့ကပြည့်ရမယ်ဆိုတော့ကြိုတင်ပြင်ဆင်ထားဖို့ဖြစ်တယ်ကြိုတင်ပြင်ဆင်ထားပြီးတဲ့အခါမှာတော့တဲ့33မှာတော့အစွန်းပေါ့နော်ပြည့်စုံအငယ်33ကပြည့်စုံခြင်းကိုပြောလိုက်တဲ့ဆက်တော်ကတခုစီပြောလာပြီးမှတခုစီပြောလာပြီးတော့နောက်ဆုံး33မှာဖတ်ပါ22ရှိသမျှဆိုရပါတော့နော်။အော်ဒီလိုပါ။ရှိသမျှနောက်ဆုံးအချက်မှာတော့ရှိသမျှမစွန့်တဲ့လူကငါတပည့်ဖြစ်လို့မရဘူး။စားကအငံပြောက်ရင်အရသာမရှိရင်လွတ်ပလိုက်ရင်မြေကြီးအတွက်လည်းမကောင်းဘူး။အပိုက်ပုံအတွက်လည်းမကောင်းဘူး။ဘာမှမကောင်းဘူးတဲ့။အဲ့မင်းတို့ကြားเสียနားရှိတွေကြားပါစေ။ဒီဘက်ကပါလေ။တပည့်တော်လို့ပြောပြီးတော့မှရှိသမျှမစွန့်ပြစ်နိုင်ရင်ဘယ်နေရာမှာမှသုံးလို့မရအောင်အမိုက်ပုံမှလည်းသုံးလို့မရဘူး။ဒါကိုပြောတာဖြစ်တယ်။နော်။ဒီနေ့တပည့်တော်အစင်ကိုမရောက်ဘူးဆိုရင်အစင်မမှီဘူးဆိုရင်မြေမှာလည်းမကောင်းဘူးအမိုက်ပုံလည်းမကောင်းဘူးဆိုတာအမိုက်ပုံဆိုတာပြီးပြီလေ။အမိုက်ပုံမှမှမကောင်းရင်ဘယ်မှာကောင်းအောင်လဲ။အနိုင်ဆုံးနေရာမှာမှမကောင်းရင်တော့မရှိတော့ဘူးတဲ့။ဒါကြောင့်အဖို့ကပေးရမယ်ခက်ခဲမယ်ဒါဒီအားလုံးကိုစွန့်လွတ်ရမယ်ဆိုတာကိုကြိုတင်ပြီးတော့မှနော်ပြင်ဆင်ထားပါလို့ပြောပြီးတဲ့ခါမှာတော့ရှိသမျှအဓိပ္ပာယ်ကရှင်းလေးပါပဲနော်အဓိပ္ပာယ်ကပါလေကိုယ်လိုချင်တာကိုယ်ဖြစ်ချင်တာကိုယ်လုပ်ချင်တာအားလုံးကိုမေ့ပြီးတော့မှဘုရားသခင်အုပ်ဆိုးခြင်းအောက်မှာဝန်ခံပြီးတော့နာခံပြီးတော့လာပါလို့ပြောတာဖြစ်တယ်။မိအရင်တော့ကအာရဏေအေဝကပေးလိုက်တဲ့ပုံကံခြင်းတွေထားခဲ့တော့ငါဆွဲသဘောတွေဇာတိပိဋိတွေထားခဲ့တော့အဲ့ဒီအရာတွေကမင်းတို့အတ္တတအူဆွဲချတာအဲ့ဒီအရာတွေကကြဆင်းစေတာအောင်မြင်ခြင်းအဲ့ဒါတွေအားလုံးကိုထားခဲ့ပြီးဘယ်လိုလာမလဲ။ဘုရားသခင်ရဲ့အုပ်ဆိုးခြင်းကိုဝန်ခံမှာနာခံမှာအဓိကထားပါလို့ဒါကြောင့်ရှိသမျှလို့ပြောလိုက်တာဖြစ်တယ်။အဲ့ဒီခါမှာဘာဖြစ်သွားမလဲ
တပည့်ဖြစ်သွားမယ်ဟောတပည့်ဖြစ်သွားမယ်ဒါကြောင့်ဒီနေ့တပည့်တော်ရဲ့အသက်တာမှာဒုတိယအစိတ်အနေနဲ့ဟောဆရာကပြောခြင်းတယ်ယုံကြည်သူတွေရဲ့အသက်တာမှာတပည့်တော်ရဲ့အသက်တာမှာဟုတ်ကဲ့လားအမှုတော်ဆောင်ရဲ့အသက်တာမှာဖရာသခင်ဒီရှိသမျှစွန့်နိုင်မှုနော်လူဆိုတာတော့ရှိသမျှစွန့်မှုတိတ်ခက်တာပေါ့ရှိသမျှစွန့်ပြစ်နိုင်မှုရန်ဘုရားသခင်ဒီကျွန်တော်ကိုပုံသွင်းတယ်ဆိုတာနားလေရနော်ပုံသွင်းတယ်နော်သူလူချင်းနဲ့ဥပမာလက်ဖိထဲ့ဖို့ခွက်ကလေးလှုပ်တဲ့ခါမှာအဲလက်ဖိထဲ့လို့ရရင်ပြီးရောကွာဆိုပြီးတော့မှနော်ဟုတ်လားအိမ်သားထဲမှာထည့်တဲ့ခွက်ကြီးပုံနဲ့လှုပ်လို့ရလားဟမ်ရလားရတယ်လေဘာဖြစ်လဲအိမ်သားထဲမှာသွားထားမှာမဟုတ်ဘူးလေဒါပေမဲ့ပုံစံအဲ့ဒီအိမ်သားထဲကနော်ထိုင်တဲ့ကြွေခွက်ကြီးပုံစံလှုပ်ပြီးလက်ဖေးရခွက်လို့လှုပ်လို့ရလားလှုပ်လို့ရလားမရဘူးလက်ဖေးရခွက်ဆိုရင်လက်ဖေးရခွက်ပုံစံလေးဂိုင်းကလေးနဲ့ဟုတ်လားခွက်ကြီးလားခွက်သေးလားဟုတ်လားတီးဆက်လားမတ်ခွက်လားမတ်ခွက်ဆိုရင်ခက်ကြီးကြီးပေါ့ဒီပုံစံအစတွေကနော်ရှုံမှုဟုတ်လားဟမ်မြေကြီးကိုယူတဲ့ကဒီပုံစံသွင်းပါလေချက်ချင်းတော့အာကြိုက်လိုက်တံနဲ့မြေကြီးကခွက်ကြီးဖြစ်မသွားဘူးဦးဒိန်ကဟာလာပညာသေးနော်ခါလေပုံစံတစ်ခါလေဟာလာတစ်ဖြည်းဖြည်းနဲ့ချောပုတ်လုံးလေးနဲ့ဟာလာအာမြေကြီးကိုတစ်ခါလေအဲ့ဒီဦးဒိန်ဆက်ပေါ်မှာတင်ပြီးတော့လှဲလဲပြီးတော့မြေကြီးဒုံကြီးပဲဟမ်မြေကြီးဒုံကြီးပဲဒါပေမဲ့ဦးဒိန်တဲ့ကဘာဖြစ်လဲပညာရှင်ကလက်နဲ့ပုံစံတွင်းလိုက်တဲ့ခါမှာလက်ဖေးရခွက်ကလက်ဖေးရခွက်ပုံဖြစ်ပြီးတော့သူကချလိုက်တာလေဘူးလန်းကျွေသုတ်ပါ냐ဖုတ်ပေါ့ပြီးဖုတ်ပေါ့ထမင်းစားပကံပြာဟမ်ထမင်းစားပကံပြာကိုအလုံးကြီးပန်းဝီးလို့လောက်လို့လောက်လို့ရလားဟုတ်ဖြစ်ချင်တဲ့ပုံစံဖြစ်ကွာထမင်းထည့်စားလို့ရတယ်ထမင်းထည့်စားလို့ရတယ်လေပန်းဝီးလည်းစားလို့ရဇွန်းနဲ့စားရတာပဲပကံပြာကိုလိုချင်တဲ့ပုံစံလေးဟာလားဘာ size လဲဟမ် quarter plate လားရှိသေးတယ်အမလေးရောဟမ် dinner ဟာလားအင်္ဂလိပ်ကနော်အဲညစာစားရင်သူကတမျိုးกว่าနော် quarter plate ဆိုတာတိတိလေးဟင်းတို့ဘာလို့အကျော်တို့ဘာလို့ထဲ့တာလေးပေါ့ဟာလားအယိုးတွေပါဟမ် bone dish ဆိုတာလည်းရှိသေးတယ်ဟာလားအယိုးပကံနဲ့ bone dish ကဟာတာပေါ့နော်မြန်မာတယောက်ကအင်္ဂလန်မှာတော်ရမဘူကထမင်းစားဖိတ်တယ်အဲ့တော့အလုံးပေါ်ပါညာဓာရီပိုင်းနဲ့ဓာရီကစွန်းရခရင်နေနဲ့ပေါ့အာရှုပ်နေရပဲနော်ကြည်ရသေးတယ်မစားတော့တော်တော်ဆိုတော့ဘယ်ဟာကိုအရင်ကင်လဲဟာကြည်နေသူများတွေခရင်ကင်ကိုလည်းလိုက်ကင်ဟာသူများတွေခရင်ထွင်ကိုလည်းလိုက်ထူဓာရီကင်လေအာအဲ့လိုလုံနေရတာအဲ့နောက်ဆုံးကြောက်တော့တဲ့အဲ့မှာချက်သားနဲ့ကျွေးတာပေါ့အယူတွေနဲ့အဲ့တော့ဘူကြီးကပြောတယ်တဲ့ bring the bone dish တဲ့အဲ့ဟာအယူထည့်တဲ့ပကံယူခဲ့လို့ပြောတာဒါသူကစဉ်းစားတယ်နော်ဒီကတော့အင်္ဂလိပ်စာမှာ dish ဆိုတော့လေဟင်းကိုလည်းပြောတယ်နော် side dish တူပါတော့ဟာလားဟင်းကိုလည်းသူက ABC ကြီးကမတောက်တစ်ခေါက်ဆိုတော့ dish ပဲကြားလိုက်အရှိဟာမကြားလိုက်ဘူးဟာလေငါ့ကိုနောက်ဟင်းတပြီးဟိုးလာအောင်မထင်သေးကွာလေဟာသူပြောတဲ့ bone dish ဆိုငါတခါမှမကြားဘူးကွာအယိုးဟင်းဖြစ်မယ်စောက်နေတယ်တဲ့ bone dish ကပြီးအယိုးထည့်တဲ့ပကံလေသူကဒါတော့ဖြစ်မယ်မထင်ပါဘူးတဲ့အာပြီးသွားတော့ဟာ bone dish လည်းမလာဘူးကွာတဲ့နော်ကျန်နေပြန်လာတော့တော့သူ့ဆရာကိုလာမေးတယ်ဆရာကလည်းကျွန်တော်ဟိုမှာဘိုးကကျွန်တော်ကိုလူလေကြလိုက်တယ်ဗျာတဲ့ဟာဘာဖြစ်လို့လဲကျွန်တော်ဘုန်းတိကမကြွေးဘူးတဲ့အေးမင်းတော်တောင်းတဲ့ကောင်ဘုန်းတိဆိုတာအယိုးထဲတဲ့ပကံပြောတာကွာတဲ့ဩကျွန်တော်ကအရှိရမကြားလိုက်ဘူးတဲ့အနောက်ကပဲကြားတော့ဟင်းနောက်တစ်မျိုးလာအောင်မအောင်မလို့တဲ့နော်အဲ့လိုဖြစ်နေမယ်နော်ဟာလာအဲ့လိုတော့မလုပ်နဲ့ပေါ့နော်ဒါကြောင့်ဘာအရေးကြီးလဲတပည့်ဖြစ်ဖို့အရေးကြီးတယ်တပည့်ဖြစ်ဖို့အရေးကြီးတယ်ဖြစ်ချင်လို့လှုပ်ချင်လို့လှုပ်လို့မရဘူးဟုတ်လားဟမ်ပကံပြားနဲ့တူအောင်ဟုတ်လားဟင်းထဲတာလားအယိုးထဲတာလားသမင်းထဲတာလားသူ့အရွယ်နဲ့ဒါကြောင့်ဘုရားသခင်ကပုံသွင်းမယ်ဆိုတာတွေ့ရတယ်နော်ပုံသွင်းတယ်ဘယ်လိုပုံသွင်းတယ်လဲလို့ဟောအဲကြည့်တဲ့အခါမှာတော့အခက်ခဲနော်ပြဿနာနဲ့ဒါကြောင့်ဒီမှာအဖို့ခပေးရမယ်ဆိုတာပြောထားခြင်းဖြစ်ပါတယ်လို့နော်ကြိုတင်ပြီးတော့တွတ်ထားပါဘာတွတ်ထားမလဲငါတို့အတ္တတော်ကိုဘုရားသခင်ဒီသူလိုချင်တဲ့ပုံစံသွင်းမှာဖြစ်တယ်သူလိုချင်တဲ့ပုံစံကိုဘုရားသခင်ကဘာနဲ့သွင်းတယ်လဲဆိုတော့ပြဿနာနဲ့သွင်းတယ်နော်ဒါကြောင့်လူတိုင်းမှာယုံကြည်သူတိုင်းမှာအမှုတော်ဆိုင်တိုင်းမှာဟု
personal problem nga chanaw lu atet da go phaya thakin poun twe me no ai nok ba do le set taw ma phit par de no so lo chi ba lo lu dai go no lu dai go lite chi ba lo phaya thakin lu dai go lite chi ba no phaya thakin tong ne lu di a lo ma ai ko yi ko da pyatana shi sa me phit par de no yoda go chi ba yoda ma ko yi ko da pyatana shi la shi ye ba pyatana le aku re ne ma te de pyatana tu ga phaya thakin shi ya yu ba wen ya de phaya tu sa ga pyo de phaya de mhan ga sa twa de aku re ga ma hout da lou de a phe ko ya ma a phe ma chai de a ya lou de kha ma yoda ga ba lou le tu a phe ko pyan pyan tai ne kha ma aku re ga yoda ko ba phet le moun de da chang a gru bi ko yang sa lai da bo da mai phaya ba lou da le ऐरी योदा के कोई कोड़ा अकुरिया मऊजी को खाया रे योदा के प्यातना आपे प्यार के अचानसीरों को प्यार पियाओ अकुन बेरा योदा को ले पूंछ देना ना योदा का अकुरिये मऊडी मुगो तू खाना ये मशीबू सोये ऐगरो पिमा डबाम योदा रे ओ प्याने ना वेरे टाइम पिमा पौड़ीबा मेमा ये तुई साऊंजे ठाउने मा လောင်ထားတဲ့ဒန်တွေသူမခံနိုင်ဘူးဒါကြောင့်ဖေဟာတီလေးနဲ့စပေးလိုက်တာအကိုရေးကမုန်တိမှုအကိုရေးရဲ့အညှိုးထားမှုအကိုရေးရဲ့ဆဲဆိုမှုဟာအာအမစီအီလာပြီလို့ဘာလို့နော်ဟာခနဲ့တဲ့ပြောရတာဒီအားလုံးကိုခံနိုင်ဖို့ဖေဟာကပုံစံပြေကပဲပို့လိုက်လေအဲကလို့ပြူကိုကျုံအပြစ်ပို့တာတော့ပရောဖက်ကြီးအနေနဲ့ဟာလာစာလေးကြီးကန်ပြီးတော့ပရောဖက်ပြူကိုသွားတာမဟုတ်ဘူးလက်ကိုကျိုးချီပြီးတော့မှနော်ကလအု
kong min ba kong le kwa eh min kong kong lai san ba byo han byo ma bo khet khet khe khe no a khet khe ni ne phaya thakin ku ye ku da personal problem ko phaya thakin a khwin pe pi lo no ye byo chin ne no khaya a khwin pe da no a lo ro shi da mho bu ba cha a khwin pe le poun twin chin ne twet yo ta ka phaya thakin ko chit daw le phaya lo chin ne poun san ma ya de u Bama Piazza machine, Egro Bu, Daya Bula, and Bafimle. Body Bamayane doing at the Kale Kuido Mali. Guru, General Makana, Mahu, General Secret and Nickley, Mimas, or the Kama Mimu, Wadima Mimas, Chobido, Mui, Janito, General Maturo Bau, General Swella Dabas, or Bibi. Where they be? Oh, there. Great, John Machule. Pierre came up on Duenia, Makaya, you did it, I don't feel general. Did it, Babylon, Lady Dave. พระยาเนี่ยปုံตวินเนี่ยอึดอึจုံปยัตนาကိုကျွန်တော်မရှိဘူးဖြူးနေတယ်လို့ကလဲဘူးမရတယ်လဲဘူးမရဘာလို့လဲသူကမခံနိုင်ဘူးพระยาปုံตวินเนี่ยကိုမခံနိုင်လို့ကမရဘူးพระยาปုံตวินထားမှဒါကြောင့်พระยาတကယ်အစရိယပုံစံပေးထားတာပြီးမှရောင်းလိုက်တာပြီးမှပေါ်ဒီပါကဝယ်သွားတာပြီးတော့မှ နောက်ထပ်ဒုတိယ second personal problem မိမပြဿနာဘာသာမလားပထမပြဿနာဟာပြီးပြီလားအောင်းမေးတယ်အာမှကောင်းစားလို့ဟဟအချင်းဒီကောင်းပြီးတော့မှအကြီးကျယ်ဖရာသခင်ကောင်းကြီးပေးလို့အတွင်းအပြင်မှာစီးပွားတွေဖြစ်ပြီးတိုးတက်လို့ပေါ်ဒီဘာကလည်းချီးမွမ်းနေကဒုတိယသူ့ရဲ့ပြဿနာပါလေမိမနဲ့နော်မယုံတင်တာဖြစ်တာနော်ဒါတော်တော်မလွယ်ဘူးနော်အဲမရာထီဓာကြီးกว่าဆိုဟလားအဲတခြားနေရာခွတ်လို့တဲ့မိမနဲ့ပတ်သက်လာရင်တော့နော်
तू मिया मिया ने प्याज ना चाबी ऐ तू लेंगा मैं बजा का खोल लोटे ब्यो ब्यो में डाय में ठेरे माँ मलोए उगवा रे तेरा दूरी अभियाज ना का देखे मलोए रे हाई चे डाले भामा ले मलोवा हो ना बीरो हाँ जो डाले ब्यो मावे कुरो ब्या चलो ये सा ले चलो भामा ले प्याने ना मटो चलो वो सुसुए बीरो इंजी ले चंगे ने ब्यो तो मसून ठाउने नौ खा था बोला इधा जी बानो प्याज के प्याज ना तो गुने यो दा गो बालो ले छी म्याओ द्वारा पौधे ना तू लोजे ने पौधे ठी यो रे ठाउने जामा यो दा का प्याज लोजे ने पौध बाउडा ऐलो मार पिले मौसे मुई वाई जे इन्हीं वाई श्वाइम रो मार पारो भी जाओ ला तो जो मौने ना इन्हे क्ले में इन्हे पौधे जामा में हो मा सारो गुने पलारो गुन ထောင်ကြရောမင်းအနဲ့ဖွင့်တာမှန်တယ်လို့ပြောရတော့ကြောင့်မင်းလှုပ်ရှားမအောင်ကွာတရားကျွန်တော်တက်တာမှာလေသူလူချင်းနဲ့ပုံစံမရမချင်းဖျားခင်ကဘာဟုတ်တော့မလဲပြဿနာကိုတုံးမှာ
ပြတ်တာကိုသုံးတယ်เนาะဒါကိုတီးဖို့ဖြစ်ပါတယ်လို့အဲဆန်တိုင်းထိုးပြီးလို့ဆယ်မိနစ်မှပြန်လာပါတော့ဘုရားတော်ကိုမေလံပြမှုကြီး